ီနေ့ပွဲချမဲ့သင်ကန်းစာကတော့သရုတ်ထနှင့်မြန်မာစာကျောင်းသားအပေါင်းသူတွေအတွက်ဘာသာဗေဒတရဗေဒတဲ့သင်ကန်းစာကိုပို့ချပေးမှာဖြစ်ပါတယ်ပထမအဆုံးပို့ချမဲ့သင်ကန်းစာကတော့ဘာသာဗေဒတဲ့ကအစင်လာတရအကြောင်းဖြစ်ပါတယ်ဘာသာစကားတိုင်းမှာတရဟာရှိနှင့်ပြီးသားကြီးသာဖြစ်တယ်ဘာသာစကားဆိုပြီးဖြစ်လာကြတဲ့ကတရဟာတပါးရဲပါခဲ့ပြီးဖြစ်တယ်တရာလေးလာမှုကိုအစင်လာတရာလေးလာမှုနဲ့ခေတ္တရာလေးလာမှုဆိုပြီးနှစ်မျိုးခွဲနိုင်တယ်အစင်လာတရာရဲ့လေးလာမှုအကြောင်းကိုမစမီအစင်လာတရာကိုသတ်မှတ်ရမှာဖြစ်တယ်သတ်မှတ်ရင်အရစ္စတိုတယ်တို့ရဲ့အယူအဆတွေမှာအခြေခံပြီးဖော်ထုတ်ခဲ့တဲ့ရှေးအောင်ဂရိရဲ့ရောမတရာဆရာတွေရဲ့တရာကျမ်းတွေအလယ်ခေတ်အတွင်းမှာပေါ်ထွက်ခဲ့တဲ့တရာကျမ်းတွေ18ရာစုမှာပေါ်ပေါက်ခဲ့တဲ့အညွန့်တရာကျမ်းတွေ20ရာစုနှစ်ဦးပိုင်းအထိပေါ်ထွက်ခဲ့တဲ့ကျောင်းသုံးတရာကျမ်းတွေကိုအစင်လာတရာကျမ်းတွေအဖြစ်သတ်မှတ်ရမှာဖြစ်ပါတယ်အစင်လာတရာကျမ်းတွေဟာတစ်ခေတ်နဲ့တစ်ခေတ်အဆက်ပြတ်တာမရှိတကြမ်းပြီးတကြမ်းပေါ်ထွက်ခဲ့ကြတယ်ဒီလိုအဆက်မပြတ်ပေါ်ထွက်လာနိုင်တာကိုထောက်ချင်းဖြင့်အစင်လာတရာကျမ်းတွေကိုဘာသာစကားလေ့လာမှုအတွက်လေ့လာခဲ့ကြကြောင်းသိနိုင်တယ်စင်လာတရာကျမ်းတွေဟာဂိုက်တန်လိုမှတ်ကြောက်လိုအသုံးဝင်ခဲ့ပါတယ်။ဒါကြောင့်စင်လာတရာဆရာတို့ဟာအင်ဒိုဥရောပဘာသာစကားကိုသာမကကမ္ဘာပေါ်ရှိတခြားဘာသာစကားအများပြားကိုပါကူးဆက်လွှမ်းမိုးလာခဲ့ကြတာကိုတွေ့ရပါတယ်။ကမ္ဘာပေါ်ရှိတရာဆရာနဲ့တရာလေ့လာသူအများပြားတွေဟာအစင်လာတရာကိုကြည်ကြည်ညက်ညက်လေ့လာလိုက်စားပြီးခန့်ဝေခဲ့ကြတယ်။တမိုင်းတလျှောက်မှာပေါ်ခဲ့တဲ့အစင်လာတရာကျမ်းတွေကိုကြည့်ရင်အစင်လာတရာမှာထင်ရှားတဲ့လက္ခဏာရပ်တွေအတော်အတန်ရှိတာကိုတွေ့ရတယ်။အဓိကကျတဲ့လက္ခဏာရပ်တွေမှာအစင်လာတရာဟာအပြောဘာသာစကားကိုအခြေမခံအရေးဘာသာစကားကိုအခြေခံတယ်။ဘာသာစကားတစ်ခုရဲ့တရာကိုဖော်ထုတ်ရမှာတခြားဘာသာစကားတစ်ခုခုနဲ့တရာကိုပုံစံယူဖော်ထုတ်တယ်။တရာစကားလုံးမျိုးစားတွေကိုသတ်မှတ်ရမှာအဘိဘေကိုအခြေခံပြီးသတ်မှတ်တယ်။ဘာသာစကားပြောမှုရေးမှုအတွက်မလိုလားအပ်တဲ့ညွှန်ကြားချက်တွေထုတ်တယ်။အမှားအမှန်ကိုပေးရန်ပြုပြီးဘာသာစကားတို့ရဲ့တရားကိုတိုင်းတာတယ်။အဆင့်ခွဲခြင်းမရှိတစ်ဆင့်နဲ့တစ်ဆင့်ရောထွေးပြီးတရားကိုဖော်ထုတ်တယ်။အဆိုပါလက္ခဏာရပ်တွေကိုအရစ္စတိုတယ်တွေလက်ထက်20ရာစုနှစ်ဦးပိုင်းအထိတွေ့ရတယ်အစင်လာတရာကျမ်းတွေမှာတွေ့ရတဲ့ထင်ရှားတဲ့လက္ခဏာရပ်တွေဖြစ်ကြတယ်လို့ဆိုနိုင်ပါတယ်အစင်လာတရာကျမ်းတွေကိုကြည့်ရင်အခြေခံနဲ့အသုံးခံချက်လက်တွေအဖြစ်စာပေအရေးသားတွေကထုံနှုတ်ပြီးအယူများတာကိုတွေ့ရတယ်အစင်လာတရာကိုစတင်ပြုစုခဲ့တဲ့ဂရိတရာဆရာတွေဟာတရာဆိုတာမှာစာရေးမှုအတတ်ပညာအကြောင်းကိုတင်ပြတဲ့စာဖြစ်တယ်ဒါကြောင့်စာပေအရေးသားကရေးနီးရေးဟန်တွေကိုကိုကားချင်းဟာတဘာဝလဲကြတယ်ယထာဘူတာလဲကြတယ်လို့ယူဆပြီးစာပေအရေးသားတွေဟာပုံစံတွေကိုထုတ်ယူဖော်ပြခြင်းဖြစ်တယ်လို့ဆိုနိုင်တယ်ရှေ့ကြတဲ့စာပေအရေးသားကောင်းတို့သာလျှင်စံပြုတ်ထိုက်တဲ့ပုံစံတွေဖြစ်တယ်လို့ယူဆတာကြောင့်ဖြစ်တယ်အခြားအကြောင်းတွေလည်းရှိသေးတယ်စင်လာတရာဆရာတွေနဲ့အယူအဆမှာအရေးသားဟာတည်ငြိမ်မှုရှိတယ်အပြောင်းလဲရှိစေကမူအလွန်နှေးတယ်အပြောဘာသာစကားမှာမူတည်ငြိမ်မှုမရှိရေးမြစ်ဂရေတာလိုက်ကွဲပြားတယ်လူနေမှုအဆင့်အတန်းလိုက်လဲကွဲပြားတယ်စကားပြောရမှာလူတွေဟာအစင်သင့်သလိုဖြစ်ကြက်ဆန်းပြောတတ်တယ်စီကံလဲမရှိစတဲ့အကြောင်းတွေကြောင့်လဲစင်လာတရာဆရာတွေဟာအပြောဘာသာစကားကိုအရေးဘာသာစကားလောက်တန်ဖိုးမထားကြဘဲအရေးကိုသာခေတ်ဆက်ဆက်တောက်လျှောက်တန်ဖိုးထားခဲ့ကြတယ်အစင်လာတရာဆရာတွေဟာတရာကိုဖော်ထုတ်ရမှာဂရိတရာဆရာတွေရဲ့ကျမ်းတွေကိုပုံစံယူဖော်ထုတ်ထားတဲ့တရာကျမ်းတွေဖြစ်ခဲ့ရတယ်။နောက်ပိုင်းအင်ဒိုဥရောပဘာသာစကားတွေမှာသာမကကမ္ဘာပေါ်ရှိတခြားဘာသာစကားတွေကိုပါဂရိတရာပုံစံဟာကူးဆက်ပြန့်နှံ့လာခဲ့တယ်။စင်လာတရာတွေရဲ့အားကောင်းချက်တွေကိုခေတ်သစ်တရာဆရာတော်တော်များများကတင်ကြီးတညွတ်တဲ့လက်ခံထားတဲ့အချက်တွေကိုတင်ပြပါမယ်။စင်လာတရာဟာအကျေပြန်ဆုံးအလွမ်းမိုးဆုံးနဲ့လူသိများဆုံးတရာဖြစ်တယ်။အနောက်တိုင်းဘာသာစကားလေ့လာမှုနယ်ပယ်မှာတရာနဲ့ပတ်သက်ပြီးဆွေးနွေးရမှာအစင်လာတရာနည်းတွေဟာနားလည်ရအလွယ်ဆုံးနည်းဖြစ်တယ်။အ
ဆင်းလာဒရာဟာနားလေရလွယ်ဆုံးဖြစ်လို့ခေတ်ဆက်ဆက်အဆက်မပြတ်အသုံးပြုလာခဲ့ကြတယ်။ကဘာပေါ်ရှိဒရာကျန်းအမြောင်များဟာဆင်းလာဒရာနီးနဲ့ပေါ်ထုတ်ထားတဲ့ကျန်းတွေဖြစ်တယ်။ဆင်းလာဒရာဟာလူမအခြေခံနဲ့ဒရာမျိုးဖြစ်တယ်။ဒါကြောင့်ပေါ်ပေါက်လာနိုင်တဲ့ယတနာတွေအတွက်အဖြေရှာရလွယ်ကူတယ်။ဆင်းလာဒရာဟာအပြောရေးတွေကိုလက်တွေ့အရခွဲခြားချိန်မှာခွဲခြားနိုင်ပေမဲ့ သီအိုရီယခွဲခြားနိုင်တာကိုတွေ့ရတယ်။အပြောဘာသာစကားနဲ့ရေးဘာသာစကားမှာအသုံးများတဲ့ဝကြမျိုးတွေကိုခွဲခြားစိတ်ဖြာရမှာရှင်းနှောင့်ညီတဲ့နည်းတွေကိုပေးနိုင်တယ်။ဝကြတွေရဲ့အဓိပ္ပာယ်ကိုဖော်ထုတ်ရမှာဖြစ်ဖြစ်အခြားဝကြမျိုးတွေကိုပွားယူရမှာဖြစ်ဖြစ်အညွှန်းပြနိုင်တဲ့သီအိုရီတွေကိုလည်းဆင်လာဒရာတွေမှာတွေ့ရတယ်။ဆင်လာဒရာကိုအသုံးပြုခဲ့တာကြောင့်ဘာသာစကားသင်ယူသူတွေရဲ့သု
ဒီအချက်ခုနှစ်ချက်ဟာစင်လာတရာမှာတွေ့ရတဲ့အားကောင်းချက်တွေဖြစ်ပါတယ်ခိတ္တတရာဆိုတဲ့ဝေါ်ဟာရမှာအစင်လာတရာမဟုတ်တဲ့တရာကိုရည်ညွှန်းထားတဲ့တမန်ဝေါ်ဟာရမျှတာဖြစ်တယ်စင်လာတရာမဟုတ်တဲ့တရာဆိုတာဘာသာဗေဒနည်းကိုအသုံးပြုဖော်ထုတ်ထားတဲ့တရာမျိုးဆိုလိုပါတယ်ခိတ္တတရာဆိုတဲ့ဝေါ်ဟာရအစပညာရသဘောလေးပါအောင်ပုံပြီးတိကျမှုလေးရှိအောင်တရုပ်ဖော်တရာအဖွဲတရာဆိုတဲ့ဝေါ်ဟာရအသည့်တစ်ခုခုကိုသုံးရမင်းပိုကောင်းမယ်လို့သဘောရကြတယ်တရုပ်ပေါ်တရာနီးဟာကန့်တတ်ထားတဲ့အချိန်တစ်ချိန်တွင်ကန့်တတ်ထားတဲ့နေရာတစ်ခုမှာပြောတဲ့စကားရှိလက်တွေ့မြင်သမျှအချက်လက်တွေကိုသာအခြေခံပြီးတရာကိုလိလာဖော်ထုတ်ပေးတဲ့နီးဖြစ်တယ်တနည်းလက်တွေ့အရှိကိုလက်တွေ့အရှိအတိုင်းကြည့်တဲ့နီးဖြစ်တယ်အဖွဲတရာနီးဟာဘာသာစကားတစ်ခုရဲ့တရာကိုဖော်ထုတ်ရမှာဘာသာစကားအတွင်းရှိအစိတ်အပိုင်းတစ်ခုချင်းကိုဖြစ်ဖြစ်အစိတ်အပိုင်းတစ်ခုချင်းကိုဖြစ်ဖြစ်တိကျဖော်ထုတ်ပြီးရှင်းလင်းပြခြင်းမရှိဘူးအစိတ်အပိုင်းတစ်ခုနဲ့တစ်ခုအစိတ်အပိုင်းတစ်ခုနဲ့တစ်ခုမြည်တို့မြည်ပုံဆက်ဆက်ကြတာဆိုတဲ့ဆက်ဆက်မှုစည်းကမ်းတွေကိုသာစုဝေးပြီးဖော်ထုတ်ပေးတဲ့တရာမျိုးဖြစ်တယ်တိကျဖော်ထုတ်ရှင်းလင်း၍မရနိုင်တာလို့ဆိုရမယ်ဘလို့ပဲဖြစ်ဖြစ်တရုပ်ပေါ်တရာနီးနဲ့အဖွဲတရာနီးနှစ်ခုလုံးဟာဘာသာဗေဒကိုအခြေခံဖော်ထုတ်တဲ့တရာနီးကြီးသာဖြစ်တယ်တရုပ်ပေါ်တရာနဲ့ချင်ရှားတဲ့လက္ခဏာတွေကအစမ်းသက်ခံနိုင်တယ်အရှိကိုအရှိတိုင်းကြည့်တယ်အရေးဘာသာစကားထက်အပြောဘာသာစကားကိုအခြေခံတယ်တင့်မတင့်ထက်သုံးမသုံးကိုဦးစားပေးတယ်အစဉ်ခွဲပြီးဖော်ထုတ်တယ်လက်ခံနိုင်မှုလက်မခံနိုင်မှုအပေါ်အခြေခံတယ်တရတွေကိုတခုနဲ့တခုခွဲခြားရမှာပုံမူတိကျစွာတိုင်းတာတရုပ်ဖော်နိုင်တဲ့စနစ်မှာအခြေခံတရစနစ်ဖြစ်တယ်ဒီစနစ်အရအခြေခံတရစနစ်တခုဟာပုံသေးဖြစ်တယ်သတ်မှတ်နေရအပြောင်းလဲမရှိအတန်းအရေးအသွေးဖြစ်နိုင်ရာအတိုင်းတာတွင်း၌သာရှိတယ်အခြေခံတရဟာအခြားတရတွေနဲ့ဆက်ဆက်မှုရှိနိုင်တယ်အခြေခံတရတွေရဲ့စနစ်ဖြစ်တယ်ဤသည့်ဘာသာစကားရဲ့တရကိုမဆိုအခြေခံတရစနစ်အတွင်းမှာထားပြီးဖွင့်ဆိုတတ်မှတ်၍တရုပ်ဖော်နိုင်တယ်မြမတရတွဲစုရဲ့သကတံဖွဲ့ပုံထူးခြားမှုဖြစ်တယ်တရတွဲဆိုတာတရတဏ္ဍနှစ်ခုသို့မဟုတ်နှစ်ခုထက်ပိုတဲ့တရတွေပူးတွဲနေတဲ့တရအတွဲတွေကိုခေါ်ပါတယ်အင်္ဂလိပ်ဘာသာစကားမှာတရနှစ်ခုတွဲတာမကတရသုံးခုတွဲတွေလည်းရှိတယ်မြမဘာသာမှမူနှစ်ခုတွဲတရလေးခုတွဲတရသာရှိပါတယ်အိမ်အိုင်အောင်အုံတို့ဖြစ်ကြတယ်ဒီတရတွဲတွေမှာအိမ်နဲ့အုံတွေဟာတရတွဲအတူတွေဖြစ်ပြီးအိုင်နဲ့အောင်တွေဟာတရတွဲအရှိတွေဖြစ်ကြတယ်တရတွဲအတူဆိုတာတရလမ်းကြောင်းပြောင်းရင်းအရတွေ့ရတဲ့အကွာအဝေးတူပြီးဖြစ်တယ်တရတွဲအရှိဆိုတာတရလမ်းကြောင်းပြောင်းတွေဟာအရတွေ့ရတဲ့အကွာအဝေးရှိတွေပဲဖြစ်တယ်ဒန်နီယာဂျွန်းဖော်ထုတ်လိုက်တဲ့အခြေခံတရစနစ်မှာအခြေခံတရ၈ခုပါဝင်တယ်မူလတရတွေလည်းခေါ်တယ်ဂျွန်းဟာရှာကိုနှစ်ပိုင်းခွဲပြီးသတ်မှတ်တယ်ရှာရဲ့အရှိပိုင်းနဲ့ရှာရဲ့အနောက်ပိုင်းဖြစ်တယ်ဒီနောက်ရှာရဲ့အရှိပိုင်းရောက်နိုင်တဲ့အမြင့်ဆုံးနေရာနဲ့အနှိမ့်ဆုံးနေရာသတ်မှတ်တယ်။ရှာရဲ့အရှိပိုင်းအမြင့်ဆုံးနေရာနဲ့
နေဆုံးနေရာနှစ်ခုကြားမှာနောက်ထပ်နေရာနှစ်ခုသတ်မှတ်ပါတယ်ဒီလိုဆိုရင်ရှာရက်အရှိပိုင်းမှာနေရာ၄ခုဖြစ်လာပါတယ်သတ်မှတ်နေရာတစ်ခုနဲ့တစ်ခုအကွာအဝေးလဲတူညီပါတယ်အဆိုပါနေ့တိုင်းရှာရက်နောက်ပိုင်းမှာလဲနေရာ၄ခုသတ်မှတ်ပါတယ်ဒါကြောင့်ရှာရက်အရှိပိုင်းမှာသတ်မှတ်နေရာ၄ခုနဲ့ရှာရက်နောက်ပိုင်းမှာသတ်မှတ်နေရာ၄ခု စုစုပေါင်းသတ်မှတ်နေရာ၈ခုဖြစ်လာပါတယ်အခြေခံသရနဲ့ပတ်သက်တဲ့အရေးကြီးတဲ့အချက်၅ချက်ကိုဖော်ပြပါမယ်စေကူးတက်တက်နဲ့ရွေးချယ်ထားတဲ့သရတွေသာဖြစ်တယ်ဘယ်ဘာသာစကားဘယ်သူတစုံတယောက်ရဲ့အတန်ထွက်ကူမျှအခြေခံသတ်မှတ်ထားတာမဟုတ်ပါကဘာပေါ်ရှိဘာသာစကားတစ်ခုခုတွင်းမှာထပ်တူထပ်မြှဖြစ်တဲ့သရမျိုးမဟုတ်ပါအခြေခံသရတိုင်းဟာအတိအကျ သတ်မှတ်ထားတဲ့ပုံသေးသရတွေဖြစ်တယ်အခြေခံသရတွေမှာထွေပြားမှုပြောင်းလဲမှုညိုးပြားမှုတို့မရှိသရတိုင်းရဲ့အရေအသွေးအလုံးမှာပုံသေးသာဖြစ်တယ်အခြေခံသရတွေဟာသရဖြစ်နိုင်ရာသို့မဟုတ်ရှာလှုပ်ရှားနိုင်ရာနယ်နိမိတ်ရဲ့နယ်သမြင်အပေါ်မှာသာရှိပါတယ်အဲ့ဒီနယ်နိမိတ်အတွင်းမှာဝင်ရောက်ဖြစ်နိုင်ခြင်းမရှိပါနောက်အချက်တွေကတော့အခြေခံသရအလုံးဟာ တစ်ခုနဲ့တစ်ခုအတန်ရောက်မှုတာအကွာဝေးခြင်းတူညီကြတယ်ကြားနိုင်မှုအကွာဝေးခြင်းလုံးဝချမ်းသာမှုမရှိပါဘူးအခြေခံသရရဲ့အရေအတွက်မှာ၄ခုသာရှိတယ်၄ခုထက်ပိုလဲမပိုရော့လဲမရော့ချောင်းသိထားရပါမယ်အခြေခံသရရဲ့အရေအတွက်မှာ၈ခုသာရှိတယ်၈ခုထက်ပိုလဲမပိုရော့လဲမရော့ချောင်းသိထားရပါမယ် ဒါအပြင်အခြေခံသရစနစ်နဲ့မြမသရတွေအကြောင်းဆက်လက်တင်ပြပါမယ်အခြေခံသရစနစ်ကအခြေခံသရနဲ့မြမသရတွေကိုနှိုင်းယှဉ်ကြည့်ရင်ဤဆိုတဲ့မြမအရှိအပိတ်အပြန့်သရဟာအခြေခံအရှိအပိတ်အပြန့်သရဤနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားဟာအောက်ကိုအနည်းငယ်နှိမ့်ပြီးအနောက်ဖက်ကိုအနည်းငယ်ရောက်ပါတယ်ဤဆိုတဲ့မြမအရှိတဝက်ပိတ်အပြန့်သရဟာ အခြေခံသရအေနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားတွေအနည်းငယ်အောက်သို့အနည်းငယ်နှိမ့်ကြတယ်။အဲဆိုတဲ့မြမအရှိတဝက်ပွင့်အပြန့်သရဟာအခြေခံသရအေနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားအပေါ်ကိုအနည်းငယ်မြင့်ပါတယ်။အာဆိုတဲ့မြမအရှိအပွင့်အပြန့်သရဟာအခြေခံသရအာနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားမှာအပေါ်ကိုအနည်းငယ်မြင့်ပြီး နောက်ကိုအနည်းငယ်ရောက်ပါတယ်အာဆိုတဲ့မြမအနောက်အပွင့်အဝိုင်းသရဟာအခြေခံသရအာနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားကအရှိကိုအနည်းငယ်ရောက်ပါတယ်အခြေခံသရမှာရှေ့အာနဲ့နောက်အာတွေဟာအတန်အရေအသွေးကွဲပြားခြားနားပေမဲ့မြမစကားမှမူအတန်အရေအသွေးထပ်တူနေပါဖြစ်ပါတယ်ရှေ့အာနဲ့နောက်အာနှစ်သက်ရာရေးနိုင်တယ်ဒါပေမဲ့ တတ်မှတ်တဲ့မှတ်ရလွယ်အောင်နောက်အာနဲ့ရှေ့အာမှာရှေ့အာကိုသာသုံးပါတယ်။အိုဆိုတဲ့မြမအနောက်တဝက်ပွင့်အဝိုင်းသရဟာအခြေခံသရအိုနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားဟာအနည်းငယ်မြင့်ပါတယ်။အိုဆိုတဲ့မြမအနောက်တဝက်ပိတ်အဝိုင်းသရဟာအခြေခံသရအိုနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားဟာအနည်းငယ်နှိမ့်နိုင်ပါတယ်။ဦးဆိုတဲ့ မြမအနောက်အပိတ်အဝိုင်းသရဟာအခြေခံသရဦးနဲ့နှိုင်းယှဉ်ကြည့်ရင်ရှာအနေထားဟာအရှိကိုအနည်းငယ်ရောက်ပြီးအောက်ကိုလည်းအနည်းငယ်နှိမ့်ပါတယ်။ထပ်ပါတရုတ်ဖော်ပြချက်မှာအခြေခံသရစနစ်ကိုသုံးပြီးသို့မဟုတ်နှိုင်းယှဉ်ပြီးမြမသရအဖွဲ့အစည်းကိုတရုတ်ဖော်ခြင်းဖြစ်တယ်။ဒီတရုတ်ဖော်ပြချက်အရမြမသရအစုဝေးစနစ်မှာ မြမသရတန်တန်ခုနှစ်ခုရှိကြောင်းသိရှိရပါမယ်။ဆက်လက်ပြီးတန်ရင်အကြောင်းတင်ပြပါမယ်။ဘာသာစကားတွေကိုတရဗေဒနီးယလေ့လာရမှာတရဗေဒအဆင့်နဲ့စကတန်ဖွဲ့ပုံအဆင့်ဆိုပြီးအဆင့်နှစ်ဆင့်ခွဲပြီးလေ့လာကြတယ်။စကတန်ဖွဲ့ပုံအဆင့်မှာဝဏ္ဏနဲ့တန်ရင်ဆိုပြီးယူနစ်နှစ်ခုရှိတယ်လို့ဥစွာမိတ်ဆက်ဖြေဆိုရပါမယ်။ဒီနောက် တန်ရင်ဟာအဆင့်အတန်းအရအနှိမ်ဆုံးအဆင့်မှာရှိပြီးအရွယ်ပမာဏအားဖြင့်အသေးငယ်ဆုံးဖြစ်တယ်။တန်ရင်ဆိုတာဘာသာစကားတစ်ခုရဲ့စ
สกลงตะลงเนี่ยตะลงแควจ้าหนังสวรรค์สิเดอเตยสงบาดาเบระใส่ใบอตันยิ้มยิ้มพี่เดตาระกะมามามางางาลั่นลั่นดูมามามางางาลั่นลั่นดูฮาตะคู่เนี่ยตะคู่แควบยาชานาจาเดอตันใส่ใบดูพี่จาเดมามาเนี่ยงางาดูฮาตะคู่เนี่ยตะคู่ อตันจินกวาชาเรลาลาดูฮาอตันจินกวาชาเรดีโลอตันจินกวาชาดาจังยินโตเยอสวนเนสกาดุยเลอเตอเตผิดลาเรไดเบดุยเลเปียงเลมูผิดลายะเรอโซบาอเตซงอตวยดุยโกရှင်ปี้จี้เดอะคาอตันดุยฮาตะคู่เนตะคู่ตูเตียงเทียนยะบิเมมะตูเบกวาชากา สกลงอติอติพิลาอาแผ่นดินไหนสวรรค์ชื่อนี้จายินดีตันฤดูตันยินอภิ่มัดอยู่ไหนเดถ้าเพียงมอมูมูโดมาตระตันยินฤดูผิดจะเดออออูฤดูหาอเตซงใส่ป้ายฤดูผิดจะเดตะคู่เนี่ยตะคู่อตันจินนี้ษัตเตียงเทียะเดโอเนี่ยอูหาแลอตันจินนี้เดดาใบแม้ เดชานาทางจีนโมเนโมกวยปยาดลูโมเนมูฮาเลกวยปยาเดโมลาบีโมลาบีมูลาบีลูเปียวไล่เดอะคาอะเดิบเปตงโยกวยปยาเดดีโลตงโยกวยปยายาเดอะจองกะตระตันยินฤดูผิดจะเดออออูฤดูเยอะตันกวยปยาหมู่อสวนจองเปผิดเดดาจองตันยินฤดูฮาสกะลงกวยออ ခွဲနိုင်တဲ့အစွမ်းရှိတာသိနိုင်ပါတယ်။တန်ရင်မျိုးပြဆိုတာတန်ရင်တစ်ခုတည်းကကွဲပြားလာတဲ့အတန်ကွဲအမျိုးအစားကိုခေါ်ပါတယ်။တန်ရင်မျိုးပြားကတန်ရင်အောက်ငယ်တဲ့အတန်ကွဲအမျိုးအစားဖြစ်ကတန်ရင်လိုစကလုံးကွဲပြားအောင်ခွဲနိုင်တဲ့အစွမ်းတော့မရှိပါဘူး။အာကောင်မှာရှေ့ပိုင်းမှာဖြစ်ရမယ့်တန်ရင်မျိုးပြားကိုအာကောင်လေအာကောင်နောက်မှာ ဖြစ်လို့မရပါဒီနေ့တူအာကောင်အနောက်မှာဖြစ်ရမယ့်တန်ရင်မျိုးပြားကိုအာကောင်အရှိမှာဖြစ်လို့မရပါတန်ရင်မျိုးပြားတစ်ခုရဲ့နေရာမှာအခြားတန်ရင်မျိုးပြားတစ်ခုကနေရာဝင်ပြီးမယူနိုင်ဘူးသူ့နေရာနဲ့သူပုံသေးနေရာယူထားတဲ့သဘောဖြစ်တယ်နေရာရွေးခြင်းရှိကြတယ်ဆိုတာပြောကြလို့ပါတယ် အချုပ်အားဖြင့်တန်ရင်သဘောတရားတာဘာသာစကားလိုက်အတန်တွေကိုစနစ်တကျအကျယ်တဝင့်စီစစ်ပြီးဘာသာစကားတန်ရင်များကိုတိတိကျကျမှတ်တမ်းတင်ဖော်ထုတ်တဲ့သဘောတရားဖြစ်ကြောင်းသိထိုက်ပေတယ်ဘာသာဗေဒတရဗေဒတင်ငန်းစာကိုတပည့်တို့အနေနဲ့နားလည်ပြီးဖြစ်တဲ့အတွက်ဒီနေ့ပို့ချချက်ကိုဒီမှာပဲရန်နားလိုက်ပါပဲ